Let alone Lou. Hey, Lou Yong Ma, Jampa Kong Song Ma Ala. Menu sit an ashen re, Miao Jiao Yoga, Pinny Jabi Lagua. Manji, let ji, Chadauji, Lomini Jane O. Maru Biora, Africa Masatin Pibuagere, Miao Jiao Yoga, Biora Mobu. Menu re, Miao Bai Mohammed Domwell, Johnny Yalu, Miao Jiao Yoga, Pinny Jare, Lu Biora. Hold a ligua. Menua, Mohammed Domwe, MNDAA, DNLA, AA Ru, a chamber poesibi, Jinya Lady Mula. Araga, Menu Nine, Chokan, can I jar a loya babe? Eh, Chomezu, Josia Gonga boy. MNDA, Lauga Nimaga, Aguzu, Menuia, Tadia in a Jizo, Yamaka, Sedansia, Lashu, Layout, Thame by Lady. Yes, me Bianle Yashi, Internet Chaser Moody, Bianle Yashi, Sude. ပြန်လဲထူတောင်းရေးလုပ်ငန်းတွေလုပ်နေရောပေါ့တီအန်အေလေးရလေမိုးကုတ်နောင်ချိုတို့တိမ့်ပိုက်ထားနိုင်ရုံမကမင်းတို့ရဲ့စစ်တပ်မျိုးတို့လို့သတ်မှတ်ထားတဲ့ပြင်ဦးလွင်ကိုတော့ချင်းချောင်းနေပြီကုစုပြင်ဦးလွင်မဆုံးရှုံးရေးအတွက်ကာကင်းလို့သတ်မှတ်နိုင်တဲ့တောင်ခမ်းအမြောက်တည်ရင်လက်လွတ်လိုက်ရပြီမဟုတ်လားအေးရလေရခိုင်ပြည်နယ်ရဲ့သုံးပုံနှစ်ပုံကျော်တိမ့်ပိုက်ထားလိုက်ပြီလေမင်းတို့အက
နဲ့မန်အောင်တို့လေမနဲ့ပြန်လာတပတ်ကာလလက်လို့ရတော့မှာကယာနှုံးပြစ်ဖြစ်နေပြီဒီတော့မင်းတို့ကြောက်ကြမယ်ဆိုလေကြောက်လောက်စရာဖြစ်နေတာပေါ့ကွာဒါပေမဲ့မြောက်ပိုင်းမဟာမိတ်သုံးဘွဲ့ကိုအကျမ်းဖတ်အဖွဲ့စီဖြစ်မင်းတို့ကကြီးညာတာကြတော့တခိုးဟာလူဟစ်ဆိုသလိုဖြစ်နေပါတယ်ငထွားကဘျောင်းမြန်ပိုးလိုပလက်တီဖြစ်လို့ဟုတ်တယ်လေကွာမြောက်ပိုင်းမဟာမိတ်သုံးဘွဲ့ကမင်းတို့ကျူးကျော်တိဆောက်ထားတဲ့တက်ဆွဲထားတဲ့ယူဟာကုန်းတွေစခန်းတွေကိုတိုက်ခိုက်နေကြတာလေအယက်သားပြည်သူတွေနေထိုင်ကြတဲ့ရွာတွေမြို့တွေကိုလက်နက်ကြီးတွေနဲ့ထုတ်နေကြတာမှမဟုတ်တာလားစစ်ကိုစစ်နဲ့အညီစစ်နဲ့တူအောင်တိုက်နေကြတဲ့သူတွေအကြမ်းဖက်တယ်လို့မဆိုနိုင်ပါဘူးမင်းတို့ကသာအယက်သားပြည်သူတွေနေထိုင်ကြတဲ့ရွာတွေမြို့တွေကိုရည်ရွယ်ချက်ရှိရှိလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်နေကြတာမဟုတ်ပါပြီးတော့အစိုးရတုန်းကလက်လွတ်ဆုံးရှုံးလိုက်ရတဲ့မြို့တွေကိုစစ်ရေးပစ်မှတ်မဟုတ်ဘဲရည်ရွယ်ချက်ရှိရှိအယက်သားပြည်သူတွေရဲ့စစ်ဘေးရှောင်စခန်းတွေကိုရုတ်ရုတ်မှန်မှန်နဲ့လေကြောင်းကနေဘုံကျဲနေကြခြင်းပါပဲ။ဘယ်နဲ့ကွာ။တရားလက်လွတ်လောလောဆယ်နန်ခမ်းမြို့မြိုင်မြို့နယ်တွေကလက်ရမရွာဖေခုံဘက်ကစစ်ဘေးရှောင်စခန်းတွေကိုပေါင်900ဘုံနဲ့ကျဲချတာအင်မတိအင်မတန်ရုတ်မာတဲ့စစ်ရာဇဝတ်မှုတွေပဲ။ဒါမှလေတက်ကစစ်ခွေးတွေကိုလည်းပြောထားရအောင်မယ်။ဘာလဲဆိုတော့တော်လန်ကြီးအောင်မြင်ပြီးဆုံးရင်အမေရလုတ်ကင်ဆောက်ရရတာပါဆိုတဲ့ရှောက်လဲချက်နဲ့သင်မုံချီလို့မရဘူးဆိုတာပဲမင်းတို့အနေနဲ့စစ်ရေးပြစ်မှတ်လားစစ်ရေးနဲ့မသက်ဆိုင်တဲ့ပြည်သူပြစ်မှတ်လားဆိုတာလောက်တော့ခွဲကြတိနိုင်ကြမှာပါကွာအခုတော့ခွေပြောခွေယုံဆိုတဲ့ကောင်းလေးအလိုသူအလိုပါတွေစစ်ရာစုကိုကျူးလွန်ကြတဲ့သူတွေပြောချင်တာကတော့လူယုံမှအကြမ်းဖက်ခေါင်းဆောင်မအလာကြီးမြောက်ပိုင်းမဟာမိတ်သုံးဘွဲ့ကသူတို့တိုင်းရင်းသားတွေစစ်ကြုံဘဝလွတ်မြောက်ရေးငြိမ်းချမ်းရေးအစင်ထာဝရဖော်ဆောင်နိုင်မဲ့ဖက်ဒရယ်ပြည်ထောင်စုကြီးပေါ်ပေါက်ရေးဆိုတဲ့မုံမြတ်တဲ့ရည်မှန်းချက်တွေနဲ့တော်လန်တိုက်ပွဲဝင်နေကြတဲ့သူတွေကမင်းတို့ကသာမင်းတို့အာဏာတည်မြဲရေးအတွက်ပြည်နယ်ပြည်မမရွေးအပြစ်မဲ့ပြည်သူတွေကိုမချမ်းအားလုံးပေါ်အကြမ်းဖက်နေကြတာဒီတော့မင်းတို့စစ်အာဏာရှင်တွေကသာအကြမ်းဖက်သမားစစ်စစ်တွေဟုတ်ပြီလားဒီတော့အကြမ်းဖက်အဖွဲ့အစည်းတွေအဖြစ်ကြီးညာလိုက်ခြင်းဟာတရုတ်အာဆီယံအပါအဝင်နိုင်ငံတကာတောင်းဆိုတိုက်တွန်းနေကြတဲ့အားလုံးပါဝင်တွဲဆောင်ဆွေးနွေးအဖြစ်ရှာရေးဆိုတာကိုပယ်ချလိုက်ခြင်းပါပဲ။ဒင်းတို့စစ်အာဏာရှင်တွေအစဉ်တစိုက်ကျင့်သုံးလာခဲ့တဲ့အမြင့်ပြတ်ချေမုံကြီးလမ်းစဉ်တိုင်းဆက်လုသွားမယ်လို့နိုင်ငံတကာကိုပါစိန်ခေါ်လိုက်ခြင်းပါပဲ။ဘူနေဝင်းလက်ထက်ကလေးကကျင့်သုံးခဲ့တဲ့အမြင့်ပြတ်ချေမုံကြီးလမ်းစဉ်ဟာနှစ်ပေါင်း60ကျော်လာပြီ။ဘယ်မှာအမြင့်ပြတ်ခဲ့လို့လဲ။မမီပါသေးရဲ့နဝတလက်ထက်ဒူးချုပ်မောင်အေးကကောသူလီအလံကိုခြေနဲ့နင်းပြီးနောက်တစ်ချိန်ဆိုရင်ကရင်လူမျိုးဆိုလို့နှက်ကုန်းမှာပဲတွေ့ရတော့မယ်ဆိုတဲ့စကားဘယ်လိုပဲဖြစ်ဖြစ်စစ်အာဏာရှင်တွေကသူတို့အာဏာတည်မြဲရေးအတွက်အဆုံးစွန်ထိမိုက်ကန်းကြမှာပါကုစိုးလူယုံမှအကြမ်းဖက်ကောင်းဆောင်မအားလာကဆုံးရှုံးသွားတဲ့ကရင်ဒီဒေသနဲ့ရှမ်းမြောက်ဒေသနယ်မြေတွေကိုပြန်လည်ရရှိနိုင်မှုအတွက်ရန်နိုင်မင်းစစ်စင်ရေးဆင်နွှဲမယ်ဆိုပြီး
ကြောင်ကဒန်းနေပြောလာပြန်ပါလေရန်ကုန်နိုင်တဲ့မင်းရဲ့စစ်စင်ကြီးပေါ့လေမင်းဆိုတာကရှေးခေတ်ဝဟာရအသုံးနှုန်းခုခေတ်မှာတော့သမရပေါ့လေဟေးဟေးဒါပေမဲ့ဒင်းရသမရမှမဟုတ်တာကလားယာယီသမရတော့အချက်မရှိဒင်းမှာတာဒင်းဇုတ်ယူထားတာရောဒီတော့ရန်ကုန်နိုင်တဲ့မင်းရဲ့စစ်စင်ကြီးကစစ်ခွေးအလောင်းနေတောင်တန်းလူစုပုံနေမှာမြင်ရောင်မိပါသေးရဲ့အခုရရပေးနေတဲ့ကတုံးကြီးမင်းကအစင်းကိုဒိမ့်တက်ပေးနေတာလားဟာတိကြတဲ့အတိုင်းကရင်ပြည်နယ်ဘက်နိုင်ငံတော်အစင်အောင်စီရစစ်စင်ကြီးဘာဖြစ်သွားလဲဒါတော့ကရင်တိုင်းသားလက်နက်ကင်တော်လှန်ရေးအဖွဲ့တစ်ခုလည်းရင်ဆိုင်ရတာနော်အခုကရင်နီရှမ်းမြောက်မဟာမိတ်သုံးဘွဲ့အားလုံးပေါင်းပြီးတော့တိုင်းသားလက်နက်ကင်တော်လှန်ရေးအဖွဲ့၄ဘွဲ့နဲ့ရင်ဆိုင်ကြရမှာပါငါတို့အနေနဲ့ကတော့ရန်နိုင်မင်းစစ်စင်ကြီးကိုဆင်နွှဲကြမယ်စစ်ခွေးတွေကိုမှားကြားလိုက်စရာစကားတခွန်းပဲရှိပါတယ်။ဘာလဲဆိုတော့တခါတည်းသာမင်းတို့ကမင်းတို့တရဏဂုံတင်သွားကြပြီတော့လို့ဟုတ်တယ်လေမင်းတို့ကစစ်စင်ကြီးလုံမပြောကြရှိသည် DNL ကတောင်ခန်းအမြောက်တပ်ကိုသိမ်းပိုက်လိုက်ပြီ PDF နဲ့ KIA ပူးပေါင်းအဖွဲ့ကပင်လယ်ဘူးမြို့ကိုသိမ်းပိုက်လိုက်ပြီမဟုတ်ပါလားဒါအပြင် NUG ကလည်းမင်းတို့အကြမ်းဖက်အဖွဲ့စည်းကိုပြည်သူရန်သူအဖွဲ့စည်းဖြစ်သတ်မှတ်ကြီးညာလိုက်ပြီပြည်သူရန်သူအဖွဲ့စည်းဖြစ်ကြီးညာမှတော့စစ်ခွေးရဲခွေးအပါအဝင်ပြည်သူလုံခြုံရေးနဲ့အကြမ်းဖက်နိုင်ငံရေးအဖွဲ့ထောက်တိုင်အားလုံးပါဝင်သွားပြီပေါ့ကွာ။ gain ခြံစည်းကိုခွာထိုင်လို့တော့မဖြစ်တော့ဘူး။အဲ့တော့တစ်ဖက်ဖက်မှာသာပြက်ပြက်သားသားရက်တီကြပါစို့။ကုစုမြိုင် PDF တွေကစီပင်ယုံဥပဒေယုံနဲ့ကြံ့ဖွံ့ယုံတွေကိုဖျက်ဆီးလိုက်နိုင်ကြပြီ။အစ်စ်ပြန်လဲတိဆောက်ကြမယ်တဲ့လေ။ဒီမှာအကြမ်းဖက်အဖွဲ့စည်းဟာသမိုင်းဝင်အစ်စ်ရှုံးအဖွဲ့စည်းသာမကသမိုင်းဝင်စီးပွားရေးဖြူလဲသူအဖွဲ့စည်းဖြစ်တော်မယ်။ဘယ်ဗျာ။အာနာ၃ရက်ကလက်နက်အားကိုနဲ့သိမ်းယူထားမှတော့ပြည်သူတွေရဲ့အခြေခံလိုအပ်ချက်လောက်တော့ဖြည့်ဆည်းပေးနိုင်ရမှာပေါ့အခုလောင်သာစီနဲ့စားစီတင်သွင်းမှုပမာဏကိုထပ်ဝက်လျှော့ချပစ်လိုက်တယ်စစ်လက်နက်ပစ္စည်းတင်သွင်းမှုကိုတော့စားတဲ့တဘူတိုးပြီးတော့တင်သွင်းနေကြတယ်ဒီအချက်ဟာအာနာရှင်တွေအနေနဲ့ဒင်းတို့ကိုကြိုးအတွက်သာရှေ့ရှုတယ်ဆိုတာထင်ရှားစေပါတယ်သူကြီးသာလို့စားနေပါဖရာဆိုတာစစ်ခွေးအင်အားရုတ်ရော့လာတော့စစ်မှုထမ်းဥတွေပြထမ်းလိုက်တယ်မဘူးပေါင်းတော့အတင်းအဓမ္မပေါ်တာဆွဲတယ်လုပ်ငန်းခွင်နဲ့အိမ်ထဲထိဖမ်းဆီးလာတယ်ပြပထွက်ကြတဲ့လူငယ်တွေရဲ့ passport တွေကိုနှီးအမျိုးမျိုးနဲ့ကန့်သက်ချုပ်ချယ်ပိတ်ပင်လာတယ်ပြပထွက်အလုပ်လုပ်သူတွေရဲ့လစာ25ရာခိုင်နှုန်းကိုအတင်းအကျပ်ပြန်လည်ပေးပို့စီတယ်မပေးပို့ရင်ဘာလုပ်မယ်ညာလုပ်မယ်လို့ချိန်ချောက်လာတယ်ကျန်းဖက်အဖွဲ့စည်းဟာပြည်သူပေါ်ဥပဒေမဲ့မှုတွေနဲ့ပုံမူပြီးအကြမ်းတမ်းပြုလုပ်လာတာကိုတွေ့ကြရတယ်ဒီမှာဘုံနေဝင်းရ1962ခုနှစ်အာနာသိန်းတော့ပြည်တော်စုကြီးပြိုကွဲပြီးတိုင်းပြည်ဟာကြောက်ကဘာတွေကြဖို့လက်နှလုံးအလိုအနေထားကြောက်သိမ်းရပါတယ်လို့အကြောင်းပြခဲ့တယ်။အခုစစ်အာဏာရှင်အကြမ်းဖက်အဖွဲ့စည်းရဲ့ဒင်းတို့အကျိုးစီးပွားအတွက်အာနာသိန်းငယ်လို့မတို့နိုင်ငံဟာကြာရှုံးနိုင်ငံဖြစ်ုံမကကြာဆုံးနိုင်ငံဖြစ်ပါတော့မယ်။လက်နှလုံးအလိုမဟုတ်တော့ဘူးလက်တလုံးသာလိုပါတော့တယ်။ဒီတော့စစ်ခွေးရဲခွေးတွေအနေနဲ့စစ်အာဏာရှင်ရဲ့ကျွံဘွားကရုံထွက်ကြဖို့လိုပါတယ်။ပြည်သူအလုံးကလည်းစစ်အာဏာရှင်စနစ်အမြင့်ပြတ်တော်လှန်ရေးကိုကိုတက်နိုင်တဲ့ကိုစွမ်းနိုင်တဲ့အပိုင်းကနေတယောက်မကျန်ပါဝင်ကူညီအားဖြည့်ကြဖို့လိုအပ်ပါတယ်။စစ်အာဏာရှင်တွေကြောင့်ကြာဆုံးနိုင်ငံဖြစ်ဖို့လက်တလုံးလိုငါတို့နိုင်ငံကိုပြည်သူအလုံးတယောက်မကျန်ပါဝင်ကယ်ထုတ်ကြပါစို့။စစ်အာဏာရှင်အမြင့်ပြတ်တော်လှန်ရေးမုတ်ချအောင်ရမယ်။ဟုတ်ကဲ့ပါတောင်းနေရဲ့ဆောင်းပါးကိုကျွန်တော်ຫນွေလင်းရင်တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်